မင်္ဂလာပါကျွန်တော်ဒီနေ့ပြပြပေးသွားမှာကကျွန်တော်တို့ကွန်ပျူတာကိုစာဖွင့်လိုက်တဲ့အချိန်မှာကျွန်တော်ကဘွန်းတို့စတက်လာတဲ့အချိန်မှာကျွန်တော်တို့နောက်ကွယ်ရဖိုင်လေးရန်နေတယ်နော်နောက်ကွယ်ရပရိုဂရမ်လေးလုံးလုံးနေတယ်အဲ့ဒါကိုကျွန်တော်မလိုအပ်တဲ့ပရိုဂရမ်လေးကိုကျွန်တော်ဘယ်လိုပြင်မလဲဆိုတာကိုကျွန်တော်ဒီသင်ခန်းစာလေးမှာကျွန်တော်ပြပြပေးသွားမှာဖြစ်ပါတယ်ကွန်ပျူတာနဲ့
ဒီနေ့ကျွန်တော်တို့ဒီနေ့ရန်ရအောင်ကျွန်တော်ဘယ်လိုကြည့်မယ်ဆိုရင်ကျွန်တော်တို့ဝင်းဒိုးအောင်နေလိုက်ပါမယ်เนาะကီးဘုတ်ကနေဝင်းဒိုးအားရန်ပါကိုခေါ်လိုက်မယ်เนาะဟိုအဲ့ဒီမှာကျွန်တော်တို့ Okay, you know, test manager for a week. You know, my knock way ran it up. Rugan is she. Tara, you know, rock or alone, yes, so early. Tara Pilumiano. You know, pace over the PM, so you know, Tima, rock or a so wet, no coup win. Not you know, my eye crane, rock or aye, first stone, capture, no coup win. I let you know, don't you first stone capture, don't you have to ကျွန်တော်ဒါလေးကိုပြေးလိုက်မယ်เนาะအဲစကရီနကိုတော့ကျွန်တော်ရိုက်ကလစ်ထောင်းလိုက်မယ်ပြီးကျွန်တော်အန်တက်စ်နေလိုက်เนาะအဲကျွန်တော်အဲ့ဒါမလုပ်ပြခင်ကျွန်တော်ဒီမှာเนาะမမိုရီမမိုရီဆိုရမ်ပေါ့เนาะရမ်ကျွန်တော်96ရာခိုင်နှုန်းဒီကျွန်တော်လုံးလုံးနေเนาะအဲကျွန်တော်ဟာအခုစက်ကားကျွန်တော်ရမ်4ဆိုတော့ကျွန်တော်ရမ်4မှာကျွန်တော်96ရာခိုင်နှုန်းဒီအလုံးလုံးနေပေါ့เนาะမမိုရီอ่ะเนาะအဲတော
know, record it down with general my enter so on navy diamond. Okay, no, I'm not good at payment. Yeah, you know, window finding up to me, no, Microsoft finding up to me, as a general window download the camera, air a little shell at it. No arrow, pay to me, who you know. ဒါတော့တခြားလိုက်ကြရတော့ဒီလို Microsoft and Adobe လိုက်ပြလို့မရဘူးเนาะဝင်ဒီကကိုယ်ခဲနဲ့ပတ်သက်တာတွေတော့မပိနဲ့အဲစိုက်ဘာလန်အဲ အဲနောက်ချပြလို့ရပါတယ်ယူဆာဗစ်တော့အဲဒီလိုဒီလိုဒါဆိုမပိနဲ့နော်ကိုမတိရတော့မပိပါနဲ့နော်အဲကိုတိရဆော့ဝဲတွေတော့ပိလို့ရပါတယ်အဲဒါဆိုကျွန်တော်မှာရော့ကော်ရာလုပ်နေတာဒါဆိုရင်ပိလို့မရဘူးအဲဒါဆိုကျွန်တော်မိုက်ထည့်တာဒါလည်းပိလို့မရဘူးဒီမှာမကာဆိုင်းဆိုရှိရအဲ့ဒါတော့ကျွန်တော်ပိလို့ရနော်ဒီလိုဝင်းဒိုးနဲ့ပတ်သက်တာပဲပိပါနဲ့နော်ဒါတော့လည်းမပိနဲ့ဝင်းဒိုးအဲရာတတ်သ
miao. No, the Java sacred by my paper. Ramai obligasi daya peluyaran. Tahun itu security suara darah pelumiau, no. Tahun itu defender suara darah pelumiau. Di kalau peluyaran, ani barat suara. Di kalau asal luluyaran, peluyaran. Okay. Microsoft ni petarai berpapan, no. Lu service door mati, jono dimana? Lu satu apa pun yang muli, no? Service door, atau service siapa service versi nungli bahan, bapai bahan. Nampi Microsoft, sura senungli bahan, bapai bahan, no? Okay, nampi dia tu jono dah, dah, oh, no graphic card, no? Dah lo pelumiau, no? Graphic card lo lo ni, ha? Okay, jono service door ni pelumiau, Microsoft ni pelumiau, no? Kodena pelu ya, no? Okay. Ya, no, di langsung ya. Aku cina CPU CPU pelajar ni, cina sana orang cina konsen sih yang kau nulis sih, konsen ni bersih lor, pungu ya, no? Jangan ada CPU orang pelajar cina memori, no? Terlalu jauh jawa, no? Konsen ni konsen tu masih lor, five pasal lor jauh jawa, aku cina tu ya, no? Jadi di mana aku yang macam orang foto show tu bawa pun ada soalnya, jadi orang kata yang foto show tu bawa dia ni cuci kena pergi tahu cari dia, no?
ဒီနေရာဖြစ်တယ်အဲ့တော့ကျွန်တော်ဒီမှာလာပိတ်လို့ရတယ်เนาะဒီထဲမှာလာပိတ်လို့ရတယ်เนาะခုမှကျွန်တော်ဖိုတိုရှော့ကိုကျွန်တော်ဖွင့်ပြမယ်အဲ့ဒါဆိုကျွန်တော်ဒီမှာမမ်မိုရီမှာဘယ်လောက်ထိတက်သွားလဲကျွန်တော်တစ်ချက်ပြပြမယ်เนาะဒီဖိုတိုရှော့ဆော့ဝဲလေးတခုဖိုတိုရှော့ဆော့ဝဲအတော်တော်မြင်တယ်เนาะသူကမမ်မိုရီကနေရာယူတယ်เนาะအဲ့တော့ကျွန်တော်ဒီဖိုတိုရှော့ဆော့ဝဲကိုဖွင့်
Okay, general, for the job, only point I will general, test manager, general, Pian Wangileme, on, no? Test manager, Pian Wangile, Momorias and I general, Connasat Doma, general, she said, don't know the new one, no? No? She said, don't know the new one, she said, don't, she said, you know, in the past, no? In the large, you know, for the job, so we've been our machine, the chest, I no? Okay. ဒီနေ့ကနေလည်းတမ်းဖြတ်လို့ဒီမှာနော်ဖိုတိုရှော့ CC 2019နှစ်တွေ့မမိုရီယာကျွန်တော်တို့ဒီမှာနော်မှာမြင်မယ်တယ်လည်း900ကိုးစက်တက်မကဘာလောက်ယူတာနေရာယူတာနော်ဒီကောင်ဆိုလေးစက်ငါးလောက်ပဲရှိရဲဒီကောင်ဆိုနှစ်စက်တက်လောက်ပဲရှိရဲနော်မကိုးပဲရှိရဲနော်ဖိုတိုရှော့ကနေရာအများကြီးယူတာတော့ကျွန်တော်တွေ့ရမှာနော်အဲတော့မမိုရီမှာနေရာအများကြီးယူတာတော့ကျွန်တော်တွေ့ရနော် အဲ့တော့ကျွန်တော်အလုပ်လုပ်တဲ့ခါမှာကျွန်တော်ဖိုတိုရှော့တွေကိုပေးရှင်းပြီးခါတွေရောအဲမိုက်ကိုဆော့ဝတ်တွေရောဖွင့်ထားတာကိုပြပြရနော်အဲ့မှာတကယ်ကျွန်တော်တို့ဟိုမလိုရပေးထားပါနော်အဲ့စက်တွေဟာဟန်းတော့တယ်ပါလေနော်အဲကျွန်တော်ဒီမှာပြတာနော်မမိုးရီမှာကျွန်တော်တော်တော်ကြီးနေရာယူထားတော့လုံးမလို့ရသေးဘူးနော်ဖွင့်ထားရုံပဲရှိသေးတယ်နော်အဲ့တော့ကျွန်တော်အလုပ်လုပ်တဲ့ခါမှာကိုမလိုရတဲ့ဖိုင
ဖို့ပြီးတော့ပေါ်လာတာကိုကျွန်တော်တွေ့ရမှာเนาะဖိုတိုရှော့ကိုပြန်ပြလိုက်မှာเนาะအန်တာလုပ်လိုက်မှာဆိုရင်ကျွန်တော်တို့ဖိုတိုရှော့ပြန်ပြလာကျွန်တော်တွေ့ရမှာမကြည့်လဲเนาะပြန်ပြလိုက်မယ်ခဏဆောင်လိုက်ပါအဲကျွန်တော်เนาะဖိုတိုရှော့ဆော့ဝေးကြီးပြန်ပြပါပြီเนาะโอเคအားလုံးကျွန်တော်တို့ဘာမှမော်ဒယ်မှာလဲရောကြပါပြီเนาะ80ကျော်နေကျွန်တော်60ခုလောက်ပဲရှိတော့တယ်เนาะကိုကျွန်တော်တို့နောက်တစ
Okay, yeah, we know the last one.
ပြီးတော့ကျွန်တော်ဒီကနေလဲကျွန်တော်တို့အဲပွင့်နေတဲ့ဖိုင်တွေကိုဒီကနေလဲဒီစေဗယ်လုပ်လို့ရအောင်เนาะနောက်တစ်ခါကွန်ပျူတာပြန်ပွင့်ရင်ပြန်ပြီးတော့ဒါတွေမပွင့်စေချင်ဘူးဆိုရင်ကျွန်တော်ဒီနေရာမှာအဲလေးပဲဖြစ်နေတာတွေကိုဒီစေဗယ်လိုက်လို့ရအောင်เนาะဒါနဲ့ဝင်းဒိုးဖိုင်တွေတော့မလုပ်နဲ့เนาะဝင်းဒိုးနံပါတ်တဲ့ဖိုင်ဒီ CC Explorer ဆိုရင်ကျွန်တော်ကွန်ပျူတာသုံးပြီးတော့ပို့ပြီးတော့ပေါ်သွားတာကိုကျွန်တော်တွေ့ရပြီမလိုတဲ့ဖိုင်လေးဒီနေရာမှာနေရာမယူနေတော့ဘူးเนาะအဲဆိုကွန်ပျူတာပို့ပြီးတော့လုံးလို့ရတာပေါ်သွားလာတာကိုကျွန်တော်တိတိကျကျတော့တွေ့ရလိမ့်မယ်เนาะနောက်မှဆိုရင်ကျွန်တော်ဒီနေရာမှာဖိုင်လေးပွင့်နေဆိုဒီမှာမမွေးသေးတာရာခိုင်နှုန်းတွေအများကြီးတက်နေလိမ့်မယ်เนาะမမွေးနေရာမှာတော်တော်လေးနေရာယူနေရာဖြစ်တဲ့အတွက်
ကုမ္ပဏီတွေနဲ့ဖိုင်တွေကုမ္ပဏီစာယူဖွင့်လိုက်တဲ့အချိန်မှာလိုက်ပေးထားမှာဆိုရင်ကုမ္ပဏီသုံးရတာပူပြီးပေါ်လာတာဟုတ်ကျွန်တော်တို့တွေ့ရတယ်မနော်။ဟုတ်ကဲ့ကျွန်တော်ဒီနေ့ပြပြသွားတာတော့ကျွန်တော်တို့ကုမ္ပဏီစာယူဖွင့်လိုက်တဲ့အချိန်မှာနော်နောက်ကွယ်မှာအလုံးလုံးနေတဲ့ပရိုဂရမ်စတော့ဝဲတွေကိုကျွန်တော်တို့ပေးလို့ရတဲ့နည်းလမ်းတွေကိုကျွန်တော်ပြပြပေးထားတာဖြစ်ပါတယ
subscribe note and amara aramara bbf form website channel kumra website inane phola ye channel ro channel aku tinga sa atit tin nai ma notification ni acha pya be ni ma phit par okay now tinga sa ni ma channel ro pya song ja ma no a long me jesus de ma le khmyar.